ရန်ကုန်အစိုးရရဲ့ဘတ်ဂျက်ဖြည့်ဆွက်တောင်းခံငွေ183ဘီလီယံနဲ့က 1.2 ဘီလီယံကျော်ဖြတ်တောက်ပြီးကျန်ငွေတွေကိုတိုင်းလွှတ်တော်ကသုံးစွဲခွင့်ပြုလိုက်ပါတယ်။ဒီသတင်းကိုတော့ဇေယချမ်းအေးပေးပို့ထားပါတယ်ရှင်။2020ခုဘန်နာရေးနှစ်ဖြည့်ဆွက်ခွင့်ပြုငွေနဲ့ပြုပြင်ပြီးခံမှန်းခြေငွေစည်းရထားချက်ကိုလွှတ်တော်ကသဘောတူကြောင်းကြေညာပါတယ်။ရန်ကုန်တိုင်းအစိုးရကဘတ်ဂျက်ဖြည့်ဆွက်တောင်းခံငွေငွေကျပ်183ဘီလီယံကို February 20ရက်နေ့ကတိုင်းလွှတ်တော်မှာတင်ပြတောင်းခံထားတာပါ။တောင်းခံငွေတွေကငွေကျပ် 1.2 ဘီလီယံကျော်ကိုဖြတ်တောက်ပြီးကျပ်ငွေ181ဘီလီယံကျော်ကိုတိုင်းလွှတ်တော်က February 26ရက်နေ့ကပြုလုပ်တဲ့လွှတ်တော်အစည်းအဝေးမှာအသုံးပြုခွင့်ပေးလိုက်ပါတယ်။ရန်ကုန်တိုင်းအစိုးရလောက်မှာရှိတဲ့လမ်းဦးစီးဌာန၊ကြေးလက်ဦးစီးဌာန၊ရန်ကုန်မြို့တော်စီပင်တာယာရေးကော်မတီတို့ဟာဖြည့်ဆွက်တောင်းခံငွေအများဆုံးအဖျက်ခံခဲ့ရပါတယ်။ကျွန်တော်ရန်ကုန်တိုင်းဒေသကြီးရဲ့2019-2020ဘာနာနီရဲ့ဖြည့်ဆွက်ခွင့်ပြုငွေစည်းနဲ့ပြုပြင်ပြီးခမကြီးငွေစည်းကိုကျွန်တော်လိုအပ်သလိုအားလုံးပဲကျွန်တော်ညှိနှိုင်းဆောင်ရွက်ပြီးဖြစ်တဲ့အတွက်ရန်ကုန်တိုင်းဒေသကြီးခွတ်တော်မှအတည်ပြုပေးနိုင်ပါရန်ခွတ်တော်ဥက္ကဋ္ဌမှတဆင့်တင်ပြပါတယ်ခင်ဗျာ။ရန်ကုန်တိုင်းအစိုးရရဲ့ဖြည့်ဆွက်တောင်းခံငွေနဲ့ပတ်သက်ပြီးတိုင်းလွှတ်တော်မှာပြည်သူ့ငွေစည်းကော်မတီကငွေကြေးဖြတ်တောက်တာတွေဆောင်ရွက်ခဲ့တာပါ။အဲ့ဒါအပြင်အကြံပြုချက်သုံးသပ်ချက်တွေလည်းပေးထားပါတယ်။လွှတ်တော်ကိုယ်စားလှယ်တွေကပြည်သူ့ငွေစည်းကော်မတီရဲ့အကြံပြုချက်တွေကိုအစိုးရကလေးစားလိုက်နာဖို့ February 24ရက်နေ့နဲ့25ရက်နေ့တွေမှာတိုက်တွန်းပါတယ်။အစိုးရအဖွဲ့ကလည်းလွှတ်တော်ကော်မတီတွေနဲ့ကိုယ်စားလှယ်တွေရဲ့တိုက်တွန်းတာတွေဝေဖန်တာတွေကိုပြန်လည်ဖြေရှင်းခဲ့ပါတယ်။ဘာနာကိုရစီစစ်ထိရောက်မှုရှိစေရန်လာရောက်စီးစီးခံတော့ဌာနများအပေါ်မှာမျှတာမှုရှိစေရန်နဲ့ဌာနများမှာဘတ်ဂျက်ရရမှာဒီဇိုင်းနဲ့အသေးစိတ်ပြည့်စုံမှုများပူးတွဲတင်ပြရာအလေးအနက်ထားပြီးတော့လိုင်းနာဆောင်ရွက်မှုများရှိစေဖို့အစီအစဉ်ကြီးကြပ်ဆောင်ရွက်ရာဒေါ်လာမကျပြုထားပါလေ။အဲဒီအကြံပြုချက်များအမတန်ကောင်းမွန်တဲ့အတွက်ဒီအကြံပြုချက်များအတိုင်းသက်ဆိုင်ရာဌာနများကနဲ့တာဝန်ရှိသူများကဒီလိုင်းနာဆောင်ရွက်ဖို့လိုအပ်ပါလေ။ရန်ကုန်တိုင်းအစိုးရက 2019-2020 ဘဏ္ဍာနှစ်အတွက်မူလခန့်မှန်းခြေအသုံးစရိတ်ဘတ်ဂျက်ငွေကျပ်982ဘီလီယံကျော်သုံးစွဲခွင့်ရထားတာပါ။အခုဖြည့်ဆွက်တောင်းခံငွေ183ဘီလီယံကျော်အသုံးပြုခွင့်ထပ်ရတဲ့အတွက်ငွေကျပ်953ဘီလီယံကျော်သုံးစွဲခွင့်ရသွားပါတယ်။ကျွန်တော်ကစီယာချန်ရေးပါ။